အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးထိုင်အောင်လင်းရဲ့တပတ်စာတဲတော်ပေရှင်ဟောစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်းကြီးကိုနားမစင်ဒီမှာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကို subscribe မနေရလို့ဆိုရင် subscribe နှစ်ပြီးအားပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရမောင်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲအခုဆက်လက်ပြီးတော့ဆရာကြီးထိုင်အောင်လင်းရဲ့ဟောစင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ28ရက်မလ28ရက်တနင်္ဂနွေသားသမီးတွေအတွက်တပတ်စာတဲတော့ကတ္တမကိုထပ်ကြားပြဆိုပြီးတော့ဖြစ်ပါတယ်တနင်္ဂနွေသားသမီးတွေဒီချိန်ဒီကာလမှာတော့ဖျားဘူးခီးတွေတွားရတာမျိုးတွေဖြစ်ပါလိမ့်မယ်ဗျကောင်းသောခီးမြတ်သောခီးတွေတွားဖို့ရှိပါတယ်ကြီးဝဲထားဆိုရင်ရဲတင်းတာတွားပါအဆင်ပြေမယ်အောင်မြင်မဲ့အချိန်ဖြစ်ပါတယ်ဘုရားဘုံတော်ကြီးလည်းလက်ဆောင်ရတတ်တယ်တကိုးကြီးတဲ့ဆရာတော်တမန်တော်ကြီးလည်းဘုံတော်ကြီးလည်းအိမ်ကိုကြွလာတတ်တဲ့အချိန်ဖြစ်ပါတယ်ဩဇာပစီပိုင်းငူကြီးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအိမ်ရင်အစ်ဝင်ပါလိမ့်မယ်အစာဦးအစ်ဝင်ပါလိမ့်မယ်ဆိုင်ခန်းအစ်ဝင်ပါလိမ့်မယ်တိုက်ခန်းအစ်ဝင်ပါလိမ့်မယ်ဒါတွေကတော့ကောင်းသောဝင်ခြင်းဖြစ်ပါတယ်ဗျာမိမိတ်ဆွေပေါင်းတင်တဲ့ရတာထတတနာပါတဲ့သူတွေကိုတော့တတိထားရှောင်ကြဉ်ရမှာဖြစ်ပါတယ်၎င်းနေတဲ့နေရာကိုပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။အိန္ဒိယတိုင်းအလုပ်နေရာထိုင်ရင်အိယာနေရာထိုင်ခြင်းလေးတွေအပြောင်းလဲလေးကြုံရမယ်။အယက်ခင်းတွေလဲလိုက်ပါ။ခေါင်းစွတ်တွေလဲလိုက်ပါ။သားသမီးနဲ့ပတ်သက်တဲ့ကိစ္စစိုးစင်းများပူပန်စရာမရှိဘူး။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမှာဖြစ်ပါကားဝယ်မှုရည်ရွယ်ထားတဲ့သူတွေကတော့19ရက်အတွင်းဝယ်ပါဗျ။ကားကောင်းကားတန်ကားတစ်ကိုပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါလေဗျ။ရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မရှိတယ်။ကိုယ်နဲ့မခေါ်ဘဲမပြောဘဲနဲ့နေတဲ့သူတွေရှိတယ်။ကိုယ်စောင့်ကြည့်နေတဲ့သူရှိတယ်။ကိုယ်ရန်တိုက်ခံပြောမဲ့သူတွေရှိနေပါလေဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်ဆောင်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တရွာတကြီးစောက်ဆိုတဲ့ပုံစံမျိုးလေးတွေကြုံရတဲ့အချိန်ဖြစ်ပါလေ။ဒီချိန်ဒီကာလမှာချစ်တဲ့ခင်တဲ့သူတွေဝိုင်းဝိုင်းလည်နေတာမျိုးမျက်နှာပွင့်တာမျိုးစမ်းပွင့်တာမျိုးတွေမျက်နှာများတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါလေဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့ငူးခြင်းမောခြင်းနှလုံးအားနဲ့ခြင်းရေချိုးမှားခြင်းတွေကြုံရတဲ့အချိန်ဖြစ်ပါလေ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိမီတစ်မျိုးညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာသာနာတမန်တော်ဝိဇ္ဇာသာနာတမန်တော်ဆိုပြီးတော့တနည်းကိုပရိသုံးဘက်စိတ်ကမှာပဲဖြစ်ပါတယ်။မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်။ ठी လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ငွေကြေးလက်လာပါက၄ခဏတိတိဝင်လာပါလိမ့်မယ်ဗျ။၄000တို့4000တို့4000တို့ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်။ ठी ကဏ္ဍကိုပြောလို့မရတာတော့ခွင့်လို့ပါကြည့်ကနေပြောတလဲလာသားသမီးတွေအတွက်တပတ်စာတဲတော့ကကြမှာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်တလဲလာသားသမီးကဒီချိန်ဒီကာလမှာတော့မိမိတို့လှုပ်ဖို့ရည်ရွယ်ထားတဲ့အလုပ်တွေမှန်တယ်များအလုပ်စဉ်းစားထားတဲ့ကိစ္စတွေမှန်တယ်များအလုပ်ရဲတင်တာလို့ပါအဆင်ပြေမယ်အောင်မြင်မယ်ဖြစ်မယ်အခြေကိုရှောက်လို့နေပါတယ်ဗျဩဇာပစီပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တိုက်ခန်းနဲ့ပတ်သက်ပြီးတော့ငွေတွေဝင်လာတာမျိုးတွေကြုံရတဲ့အချိန်ဖြစ်တယ်တိုက်ခန်းအယောင်းဝင်လောက်သွားလို့တိုက်ခန်းငှားတာတို့စသဖြင့်ဒီလိုကိစ္စမျိုးတွေနဲ့ပတ်သက်ပြီးတော့ငွေဝင်လာတဲ့အချိန်ဖြစ်ပါတယ်မိမိမိတ်ဆွေအပေါင်းအသင်းတဲ့ကခကကငါပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယထိုင်ရင်လုံနေရထိုင်ရင်တို့မတွေးပြစ်တာကြာပြီဖြစ်တဲ့မိတ်ဆွေတွေတငယ်ချင်းတွေညီကိုမောင်နှမတွေရောက်လာတတ်တယ်။လာပြီးတော့အိမ်မှာအိပ်ပြီးတော့တိုင်တန်းဝန်းနဲ့စားတာတောက်တာတွေပျော်ပွဲစားလုပ်တာတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်တဲ့ကိစ္စရန်ရှိပါလေဗျ။ကိုယ်စောင့်ကြည့်နေတဲ့သူရှိတယ်။တတိမမေ့စီချင်ပါဘူးဗျ။သားသမီးရဲ့ပတ်သက်တဲ့ကိစ္စလည်းဂယုတစိုက်နေဖို့လိုအပ်ပါတယ်။နွေးနွေးထွေးထွေးနေဖို့လိုအပ်ပါတယ်။လွှတ်ထားလို့မရပါဘူးဗျ။အချီရေးနဲ့ပတ်သက်တဲ့ကိစ္စ၊အိမ်ဆောင်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အဟောင်းတွေကိုထားခဲ့ပြီးတော့အစ်စ်တွေနဲ့ရှေ့ဆက်ကမယ်။ကိန်းကနတ်မျိုးကိုရောက်လို့နေပါတယ်ဗျ။
ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့နှလုံးနဲ့ပတ်သက်တဲ့ယောဂါလေးခံစားရတဲ့မောမယ်မူးမယ်အသက်ရှူကြတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါတယ်ဗုဒ္ဓဘာသာကိုကိုရယ်ဆိုရင်တော့ဘာသာရေးများများလုပ်ဖို့လိုအပ်ပါတယ်မွေးနေ့တိုင်းတက်တက်လို့စားဖို့လိုအပ်ပါတယ်ဒိဋ္ဌံဒီတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တဏ္ဍန်ဗုဒ္ဓောတဏ္ဍန်ဗုဒ္ဓောဆိုပြီးတနည်းဥပဒိနှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုသွားနေတာ90ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့6ခဏန်းတိတိဝင်လာဖို့ရှိပါတယ်6000လို့6000လို့6300လို့3600လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်တဲတော့နဲ့ပတ်သက်တဲ့ lucky ကာလတစ်ခုကိုညွှန်ကြားပြဆိုအောင်လို့ဆိုရင်တော့အဖြူရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ပေးပါတဲတော့ရေရာတစ်ခုကိုညွှန်ကြားပြဆိုအောင်လို့ဆိုရင်တော့တက်ကြီးရွယ်ကိုတအုပ်ကိုငွေ900လူတန်းပေးပါတို့မို့900လူတန်းပေးပါတို့မို့900လူတန်းပေးပါဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်တီပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထားရောင်နေမှာဗျအင်္ဂါသာသမိတွေအတွက်တပတ်စာတဲတော့ကညမကိုဖတ်ကြားပေးမှာဖြစ်ပါတယ်အင်္ဂါသာသမိကတော့ဒီချိန်ဒီကာလမှာတော့တောင်တန်းနေရှိတဲ့နေရာတွေကိုခရီးသွားဖို့ရှိနေပါတယ်။သွားဖို့ရည်ရွယ်ထားရဆိုရင်တော့ရဲတင်းတာသွားပါအဆင်ပြေပါတယ်အောင်မြင်ပါတယ်ကောင်းပါတယ်။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တည်တည်ချာချာသိမ်းဆည်းထားဖို့လိုအပ်ပါတယ်ဗျ။ကြပြောက်တော်တို့ကပိုက်နိုင်ခံရတော့တခိုးခိုးခံရတော့ကြုံရတတ်တဲ့ချိန်ဖြစ်ပါတယ်။တတိမမေ့စီချင်ပါဦး။မိတ်ဆွေပေါင်းတဲ့နေရာအာဤဥေအောအောင်လို့ပါလို့ပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယထိုင်ခင်းလှုပ်နေရထိုင်ခင်းသူမဲတော်တပားကြွလာတာမျိုးကြုံရတဲ့အချိန်ဖြစ်ပါတယ်ဒီချိန်ဒီကာလမှာမဲတော်တပားကိုစောင့်ရှောက်နေတာလည်းတွေ့ရပါတယ်ဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စလုံးဝလုံးဝပူပန်စရာမရှိအောက်လက်ငယ်သားအကိုကောင်းကျိုးပြုမဲ့အချိန်ဖြစ်ပါတယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေရက်ပေါင်း30အတွင်းဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့လည်းရန်ရှင်းရန်လင်းနေတာကိုတွေ့ရပါလေ။အချီးအင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုပြောရမယ်ဆိုရင်တော့မိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်တွေကခยีထွက်နေတာခยีလွန်နေတာအဆက်အသွယ်ပြတ်တောက်နေတာတွေကြုံရတဲ့အချိန်ဖြစ်ပါလေဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့သွေးသားနဲ့ပတ်သက်တဲ့ယောဂါလေးတွေဖြစ်တတ်ပါတယ်ခံစားရတတ်ပါတယ်သွားနာသွားကြိုက်လေးတွေဖြစ်တတ်ပါတယ်ဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံဒီတစ်မျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့အရဟံတိဋ္ဌိအရဟံတိဋ္ဌိဆိုပြီးတော့တနေ့ကိုတရားရှင်လုံးပတိနဲ့တပတ်စိတ်ဖို့ပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုသွားနေတာ80ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ခုနှစ်ကဏ္ဍနေဝင်လာပါလိမ့်မယ်30000လို့3900လို့3900000လို့ဒါမျိုးတွေဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်လက်ကြီးကလာတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်လို့မီးခိုးရောင်လို့စင်စွဲရောင်လို့အသားရောင်လို့ပါတဲ့ဝတ်စားတွေဝတ်စင်ခြင်းအပြင်ကံခွန်လန်းကောင်းတွေရမှာပဲဖြစ်ပါတယ်တဲတော့ရေတရာတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ကို့အနီးနားပတ်ဝန်းကျင်မှာရှိတဲ့ကလေးသူငယ်တွေကိုကရေကရာတို့ငါးမုတ်တို့ချောကလက်တို့မုတ်တစ်မျိုးမျိုးကိုဒါနပြုလှူဒန်းကျွေးမွေးလိုက်ခြင်းအပြင်လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်တီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထားရအောင်လေဘုဒ္ဓဘုရားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။ဘုဒ္ဓဘုရားသမီးတွေတော့ဒီချိန်ဒီကာလမှာတော့ကိုယ်ဆုံးဖြတ်ထားတဲ့ကိစ္စတွေရဲတင်းလို့ပါ။ရည်ရွယ်ထားတဲ့ကိစ္စတွေကိုအင်လိုက်အားလိုက်လို့ပါ။မိသူတဦးတယောက်တည်းမှတိုင်ဝင်နေကြမလို့ညှိနှိုင်းနေကြမလို့အကြံပေါ်ရင်ချက်ချင်းသာထားလို့လားအဆင်ပြေမယ်အောင်မြင်မယ်ချေဝန်ရောက်လို့နေပါလေဗျ။ဩဇာပစီပိုင်းငွေကြေးပိုင်းနေနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဆက်တူရှယ်ယာတွေလောက်ရတတ်တယ်ပူတွဲပေါင်းဆက်ပြီးတော့လောက်ရတဲ့အလုပ်တွေပေါ်ဖို့ရှိပါတယ်ရှယ်တင်တာလောက်ပါမြုပ်နေတဲ့ငွေတွေလည်းပြန်ပေါ်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျမ
မိတ်ဆွေပေါင်းနေတဲ့တဟနာမည်ပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမယ်၎င်းနေ့နဲ့နေရာကိုပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်အိန္ဒိယတိုင်းရင်းလုံးနေရာတိုင်းရင်းနဲ့ပတ်သက်ပြီးတော့စိတ်တိုင်းမကြစရာတွေကြုံရတတ်တယ်ကိုယ့်အိမ်မှာရှိနေတဲ့ဆက်အဆုတ်တွေအောက်ဆက်တွေပြက်နေတဲ့အောက်ဆက်တွေကျွန်းနေတဲ့မီးလုံးတွေမီးကြောင်းတွေရက်နေတဲ့နိုင်တွေကိုအမြန်ဆုံးအမိုက်ပုံမှာသွားပြီးတော့စွန့်ပစ်လိုက်ပါဗျာသားသမီးနဲ့ပတ်သက်တဲ့ကိစ္စပူပန်စရာလုံးဝမရှိအောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ရက်ပေါင်း20အတွင်းဝယ်ပါဗျာရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရင်တော့ရှိတယ်ကိုယ်တိုက်ခိုက်မဲ့သူစောင့်ကြည့်တဲ့သူပြဿနာရှာမဲ့သူတွေရှိတယ်ဂယုစိုက်ဖို့လိုအပ်ပါတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်နောက်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကြောင်းလဲမှုတွေကြီးကြီးမားမားဖြစ်လာတဲ့အချိန်ဖြစ်ပါတယ်ဗျထိုးပြောင်းလဲခြင်းဟာအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲဖို့ဖြစ်လာတာဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့အာယုံကြောနဲ့ပတ်သက်တဲ့ယောဂဥပေါင်းနဲ့ပတ်သက်တဲ့ယောဂခေါင်းကိုက်ဇကြောထိုးကြည်ပေါင်းဒါတွေဖြစ်တတ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာသာနာတမန်တော်ဝိဇ္ဇာသာနာတမန်တော်ဆိုပြီးတော့တနည်းဥပဒိ၃ဘက်စိတ်ကမှာပဲဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 100% ရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့6ခဏတိတိဝင်လာပါလိမ့်မယ်6000 6000 6000 3600 3600 3600ဝင်လာတဲ့ချိန်ဖြစ်ပါတယ်လက်ကြီးကလာတစ်မျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့အစိမ်းရောင်အပွင့်လေးတွေအခက်ကလေးတွေအစင်းလေးတွေပါတဲ့ဝိစားတွေကိုဝစ်စင်ပြပါဗျတပတ်စာတဲတော့ရတရားကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့စိတ်မနှံ့တဲ့သူကိုငွေ900သို့မဟုတ်ငွေ9000စွန့်ကြဲဒါနာပြုလိုက်ပါဗျဒါဆိုရင်တော့လူကြီးဇာတာဝိသသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါကြတာပရိသသမီးရဒီချိန်ဒီကာလမှာတော့ဆိုးရဝင်နေလောက်တဲ့သူတွေကုမ္ပဏီဝင်နေလောက်တဲ့သူတွေကယာတူးတွေတက်တက်ပါလေနေရာကောင်းဌာနကောင်းတွေရောက်တက်ပါလေအထက်လူကြီးရဲ့ကုညီချင်းမဆာချင်းချီးမြောက်ချင်းကိုခံရတဲ့ချိန်ဖြစ်ပါတယ်ဩဇာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအိမ်လူအစာအုပ်လူဆိုင်ကမ်းလူဝင်လာတဲ့ချိန်ဖြစ်ပါတယ်မိမိစွေပေါင်းတဲ့ကတထတဒနာပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမှာဖြစ်ပါတယ်။၎င်းနေ့နဲ့မိဘပေါ်မကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။ကခကကငါပါတဲ့သူတွေကတော့ကိုယ်ကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူဘူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေဆက်ဆက်ရအစဉ်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။သာသမီနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရပါဘူး။ဂယုဆိုင်ကမဲ့ချိန်ဖြစ်ပါတယ်။အောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စတည်တည်ချာချာမျက်စိတောက်ထောက်ကြည့်နေရမယ်အချိန်ဖြစ်ပါတယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့18ရက်ကြော်မဝယ်ပါဗျ။ရန်နဲ့နောက်ရက်နဲ့ပတ်သက်လို့တော့ကိုကတော့ရန်မလိုဘူး။ကိုကိုစောင့်ကြည့်နေတဲ့သူ2ယောက်ရှိပါတယ်ဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အာမနာတန်ဟောရမယ်ဆိုရင်တော့လေနဲ့နှစ်ဖက်နင်းနေဆိုတဲ့ကိန်းကနဲမျိုးရောက်လို့နေပါတယ်။ငရက်နှစ်ကောင်ဖမ်းတဲ့ကိန်းကနဲမျိုးရောက်လို့နေပါတယ်ဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေကိုညွန်ကြားပြဆိုရမယ်ဆိုရင်တော့လီထိုးခြင်း၊လီအောင်ခြင်း၊ဝင်းလျှော်ခြင်း၊ဝင်းချုပ်ခြင်း၊ဝင်းပြက်ခြင်းဆိုတဲ့ယောဂမျိုးလေးတွေခံစားရတဲ့ချိန်ဖြစ်ပါတယ်။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတမျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့တတ္တတိဝမနုဿတဏတတ္တတိဝမနုဿတဏဆိုပြီးတော့တနေ့ကိုပတိခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ 80% ရှိပါတယ်လက်လာဘာနဲ့ပတ်သက်ပြီးတော့ရှစ်ကနန်းတိတိငွေဝင်လာလာငွေဝင်ဖို့ရှိပါတယ်800လို့8000လို့10000လို့380000လို့38000လို့38000လို့ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်လက်ကြီးကလာတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ sky blue လို့ခေါ်တဲ့အပြာနုရဝစားလေးတွေဝစ်စင်ခြင်းအပြင်ကံတာစီရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေရောမယ်တစ်ဖက်လူကိုပဲပါလာမှာပဲဖြစ်ပါတယ်တပတ်စာတဲတော့ရတရားတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့
အမတော်မြန်နန်းနဲ့ကိုရှီမှန်းပြီးတော့ကိတ်မုံနှစ်ချက်ကော်ဖီနှစ်ခွက်ကတ်လူပူစောလူတန်းပါကိုဖြစ်ချင်းတဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်ကြည်နဲ့အာရုံပြုစုတော်ပါဒါဆိုရင်တော့ကန်စတာညံ့ခိုက်ပြီးပြပြောက်မှဖြစ်ပါတယ်ကျွန်တော်ကတော့ထားရောင်းနေတောက်ကြတာတမီးကြီးအတွက်တပတ်စာတဲတော့ကန်ကျမကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်တောက်ကြတာတမီးကြီးအစိုးရဝန်ထမ်းတွေလောက်တာပဲဖြစ်ဖြစ်ကုမ္ပဏီဝန်ထမ်းတွေလောက်တာပဲဖြစ်ဖြစ်အလုပ်ထွက်ကြတာလို့အလုပ်ပြောင်းရတာလို့ဌာနပြောင်းရတာလို့အလုပ်ပြုတ်တာလို့ကြုံရတဲ့အချိန်ဖြစ်ပါတယ်ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အထူးသဖြင့်မျက်မှန်တက်ဆင်ထားတဲ့သူတွေဆိုရင်တော့မျက်မှန်ပြောက်တာမျိုးတွေဖြစ်တတ်တယ်အိန္ဒိယထိုင်နေအဆောက်အဦအစ်စ်တွေဝင်လာတဲ့အချိန်ဖြစ်ပါတယ်။ကားကောင်းကားတန်းတွေလည်းပိုင်ဆိုင်ရတဲ့အချိန်ဖြစ်ပါတယ်။မိတ်ဆွေပေါင်းတဲ့တဟနာမည်ပါတဲ့သူတွေကိုယ်ကောင်းကျိုးပေး။၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးလှုပ်တဲ့လှုပ်တွေစင်ပြေလိမ့်မယ်အောင်မြင်လိမ့်မယ်။တတိထားမယ့်နေ့နဲ့နေရာတော့ကခကကငါတွေကိုတတိထားရမယ်။၎င်းနေ့နဲ့နေရာကိုယ့်ပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။သားသမီးနဲ့ပတ်သက်တဲ့ကိစ္စလုံးဝပူပန်ကြရမရှိအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးပြုမယ်ချိန်ဖြစ်ပါတယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့18ရက်အတွင်းဝယ်ပါကားကောင်းကားတန့်ကားတစ်ကိုပိုင်ဆိုင်ရမယ်ချိန်ဖြစ်ပါတယ်။ရန်နယ်နောက်ဆက်နဲ့ပတ်သက်ပြီးတော့မိမတအူးကနေပြီးတော့ကိုယ်ရန်လူနေတာမျိုးကိုတွေ့ရပါတယ်။အဲ့ဒီမျိုးသမီးရမိမိကိုဂိုင်လိုက်ကြတာဆူမှုတာလွှမ်းမှုတာအုတ်ချုပ်တာချဲလေတာမျိုးတွေကြုံရတဲ့ချိန်ဖြစ်ပါတယ်။ချီရင်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့လွန်စွာမှမာနာကြီးသောလွန်စွာမှတဝင်တူသောလွန်စွာမှချစ်တတ်သောချစ်သူအိမ်တော်ဘက်မျိုးနဲ့စုံစည်းရတဲ့ချိန်ဖြစ်ပါတယ်။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့လက်ထိတ်လေးခြေထောက်ထိတ်လေးထိခိုက်ဒဏ်ရာရတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါတယ်။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပရိတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့နုဒရောပုရိဒ္ဓဓမ္မတာရထိနုဒရောပုရိဒ္ဓဓမ္မတာရထိဆိုပြီးတော့တနည်းကိုပရိ6ပတ်စိတ်ကမှာပဲဖြစ်ပါတယ်။မင်းပြကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ85ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေကတော့6ခဏတိတိဝင်လာပါလိမ့်မယ်900တို့900တို့900တို့930တို့390တို့ဝင်လာတဲ့ချိန်ဖြစ်ပါတယ်လက်ကြီးကလာတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကံတာစီရမယ်တဲတော့ရတရာတခုကိုညွှန်ကြပြဆိုရမယ်ဆိုရင်တော့ဝါညွန့်လေးညွန့်မြတ်စွာဘုရားကိုကတ်လူပူဇော်စနေသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှာဖြစ်ပါစနေသားသမီးတွေဒီချိန်ဒီကာလမှာအာမနာနဲ့ဟောရမယ်ဆိုရင်တော့လုံသမျှဒုက္ခဆိုတဲ့ကိန်းကနဲမျိုးရောက်လို့နေပါလေဗျကောင်းတာပဲလို့လို့ဆိုးတာပဲလို့လို့ကောင်းအေးထားပြီးတော့တက်သည့်နားလေတဲ့သူနဲ့တိုင်တိုင်ချင်းချင်းနှိမ့်နေနိုင်လှုပ်တဲ့အချိန်ဖြစ်ပါလေဗျတူတဲ့တယောက်တည်းတစွထိုးလှုပ်တာတွေတော့လုံးဝရှောင်ကျစ်တဲ့အချိန်ဖြစ်ပါလေဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းတွေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စက်ပစ္စည်းအစ်စ်ဝင်လာပါလိမ့်မယ်ဗျစိတ်ဝင်လာပါလိမ့်မယ်အဖြူတွေဝင်လာပါလိမ့်မယ်ဒါတွေကတော့ကောင်းသောဝင်ခြင်းဖြစ်ပါမိမိမိတ်ဆွေပေါင်းတဲ့အာဤဥအေအောအောင်လို့ပါတဲ့ပါတဲ့သူတွေကိုကောင်းကျိုးပေးတဲ့၎င်းတို့နဲ့ပူတွဲပေါင်းဆက်ပြီးလှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေနဲ့နေရှိတဲ့ရရလဝပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမယ်၎င်းနေနဲ့နေမိမိကိုမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်တပုတ်လေးလွင်ပြောတာတွေလုပ်ပါလိမ့်မယ်တာသမီနဲ့ပတ်သက်တဲ့ကိစ္စခွန်းတုပ်ပြန်လာမှုတွေကြုံရတဲ့အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကိုယ်နဲ့မတည့်တဲ့သူတွေစီထွက်သွားတာမျိုးကိုကြုံရတတ်တယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေ9ရက်ကျော်မှဝယ်ပါဗျ။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဒီချိန်ဒီကာလမှာတဦးတည်းတယောက်တည်း only one single သဘောမျိုးလေးဖြစ်နေတတ်တယ်။ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်ကို
နောင်ကျင်အောင်ဆိုပြီးတော့ပစ်ထားတာမျိုးကြီးကြုံရတဲ့အချိန်ဖြစ်ပါတယ်ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ခါနာမယ်ခါကြိုက်မယ်ခြေထောက်နာမယ်ခြေထောက်ထိကြိုက်တန်ရမယ်ကြွက်တက်မယ်ဥကောင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်မယ်ခံစားရမယ်ကြီးပေါင်းနေမူတက်တယ်ဘုရားဘာသာကိုယ်ခွတဲ့သူတွေအတွက်ဒိဋ္ဌံပီတစ်မျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဘုရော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 တနည်းကိုပတိရှစ်ပတ်စိတ်ကမှာပဲဖြစ်ပါကိုယ်ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ60ရာခိုင်နှုန်းရှိပါတယ်။လက်လက်ဘာနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့900လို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 ့ဝင်လာတတ်တဲ့ချိန်ဖြစ်ပါ။လက်ကြီးကလာတစ်ခုကိုညွန်ကြပြဆိုရမယ်ဆိုရင်တော့အပြာရောင်ပါသောဝတ်စားတွေများများဝတ်ဆင်ပေးပါ။တဲတော့ရတဲ့တစ်ခုကိုညွန်ကြပြဆိုရမယ်ဆိုရင်တော့ကျွေးပကံများတစ်ချက်တည်းကိုတစ်သီး6စိတ်ထည့်ပြီးမြတ်စွာဘုရားရှင်ကလည်းရှားဟူသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်ရှားဟူသားသမီးရဲ့ယခုချိန်ယခုကာလမှာမတွေ့ဖြစ်တာကြာပြီဖြစ်တဲ့မိษွေတွေတငယ်ချင်းတွေညီကိုမောင်နှမတွေနဲ့ပြန်လည်ပြီးတော့စုံစည်းရတဲ့အချိန်ပြန်ပေါင်းထုတ်ရတဲ့အချိန်ဖြစ်ပါတယ်ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးသဖြင့်ရှင်းဝင်လာပါလိမ့်မယ်ဗျခန္ဓာကိုယ်မှာရှင်းဝစ်ထားရင်တစ်နှစ်လုံးကန့်ကောက်မဲ့အချိန်ဖြစ်ပါမေဇွေပေါင်းတဲ့နဲ့ကခကကငါပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့တူတူပူတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမနေနဲ့တခါတည်းပြောလိုက်မယ်ဗျတဟနာမည်ပါတဲ့သူတွေကိုတော့တတိထားရှောင်ကျင်းရမှာဖြစ်ပါ၎င်းနေတဲ့နေရာမိဘမှာမကောင်းပြောဆိုခြင်းမကောင်းကြံစည်ခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စသားသမီးငယ်လေးရှိရဲဆိုဂယုဆိုင်ပါအမြင်ရပြုတ်ကြတာပခတ်ထဲရပြုတ်ကြတာလှေကားနဲ့ချေချော်ကြတာဖြစ်တတ်ပါတယ်အောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ခြေထောက်လက်ထောက်လေးတွေထိခိုက်တန်ရတာမျိုးကြုံရတဲ့ချိန်ဖြစ်ပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့16ရက်နောက်ပိုင်းမှဝယ်ပါဗျရန်လေနောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းရှိတယ်ကိုရန်လိုတဲ့သူမနာလိုတဲ့သူတိုက်ခိုက်နှောက်ရက်တဲ့သူရှိနေပါလေအထူးကိယူဆိုင်ပါအချီးရေးနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တယောက်တည်းတူတဲ့အထီးကျန်နေရတဲ့ဆိုတဲ့ကိန်းကနဲမျိုးရောက်လို့နေပါလေဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အစာအိမ်နဲ့ပတ်သက်တဲ့ယောဂါစီးကျူယောဂါစီလန်းကြောင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်ပါတယ်ခံစားရတတ်ပါတယ်ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပီတစ်မျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဘုဒ္ဓောအောင်ပြီဘုဒ္ဓောအောင်ပြီဘုဒ္ဓောအောင်ပြီဆိုပြီးတော့ပရိတလုံးချပြီးတော့တနည်းကိုရှစ်ပတ်စိတ်ကမှာပဲဖြစ်ပါကိုယ်ကံတည်းကအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့